်ရှင်အခုနားဆင်ရမှာကတော့ DNA ရဲ့ 7PM Podcast အစီအစဉ်ပဲဖြစ်ပါတယ်ဒီကနေ့ဇန်နဝါရီလ5ရက်နေ့ရဲ့ podcast အတန်အလွင့်စီစဉ်မှာတော့ဝဒေတာတဲကူပါရောက်လာတဲ့ညီနောင်မဟာမိတ်တပ်တွေဆိုတဲ့တဲ့င်းစစ်တွေမှာ၄ရက်အတွင်းဒေတာကန်တရားဝန်းကျင်ဖမ်းဆီးခံရတဲ့ဆိုတဲ့တဲ့င်းတစဲမှာတိုက်ပွဲမရှိဘဲဘုံကျဲချလို့ကလေးတဦးအပအဝင်5ဦးသေဆုံးတယ်ဆိုတဲ့တဲ့င်းနမ်းမွေစံနဲ့တင်ဆောင်ဝင့်ကျော်တို့ပြန်မလို့သေးဘူးဆိုတဲ့တဲ့င်းရာသီကြိမ်လှုပ်သားခေါ်ရေးစစ်ကောင်စီနဲ့ MOU မထိုးဖို့တောင်ကိုရီးယားဌာနဆိုင်ရာတွေကိုညွှန်ကြားတယ်ဆိုတဲ့သတင်းစတဲ့ပြည်တွင်းသတင်းတွေနဲ့အတူအမေရိကန်ကျောင်းတစ်ခုမှာပြစ်ခတ်မှုဖြစ်ပြီးကျောင်းသားတဦးနဲ့တနက်သမားသေဆုံးတယ်ဆိုတဲ့သတင်းနမ်မဆုခင်နောက်ဆုံးအကြိမ်တိုင်းကန်လှည့်လည်ခဲ့တဲ့ဒိမတ်ဘီမာကြီးစတဲ့နိုင်ငံတကာသတင်းတွေကိုနားဆင်ရမှာဖြစ်ပါရဲ့ရှင်ဒီအစီအစဉ်ကိုတော့ကျမစိမ့်နဲ့အတူမှန်တမ်းခန်းကတင်ဆက်ပေးပါမယ်အခုပြည်တွင်းသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ပထမအဦးဆုံးပြောပြချင်တဲ့အကြောင်းကတော့ဝဒေတာထဲကိုပါရှောက်လာတဲ့ညီနောင်မဟာမိတ်တပ်တွေဆိုတဲ့အကြောင်းပါ။ဝါကိုပိုင်းအုပ်ချုပ်ခွင့်ရဒေတာတွေတဲကဟိုပန်မြို့ကိုထိုးစစ်ဆင်တိုက်ခိုက်နေတယ်ဆိုတဲ့သတင်းတွေထွက်ပေါ်လာပြီးတဲ့နောက်ညီနောင်မဟာမိတ်၃ဖွဲ့ကဝဒေတာထဲကနေမြေတချို့မှာပါနေမြေရှင်းလင်းရေးလုပ်မယ်လို့ဒီကနေ့မှထုတ်ပြန်ပါတယ်။ရှမ်းမြောက်2029ဆက်စင်ရေးမှာဘက်ဘက်ကမှဝင်မပါဘူးလို့ကြေညာထားတဲ့ UWSA ဝတပ်ဖွဲ့ထိန်းချုပ်ဒေသထဲကဟိုပန်ပန်လုံတာကောအပ်မတ်မိုင်ဆိုင်နဲ့မော်ဖဒေသတွေမှာစစ်ကောင်စီနဲ့လက်အောက်ခံပြည်သူစစ်တွေထွက်ပြေးတင်းရှောင်ကလက်နက်စစ်အင်အားဖြစ်တင်းမှုတွေလုပ်နေတယ်လို့ညီနောင်သုံးဖွဲ့ကဆိုပါတယ်။ဒိုက်ပွဲတွေကနေစခန်းစွန့်ခွာထွက်ပြေးသွားကြတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာစခန်းအနီးပတ်ဝန်းကျင်တန်လွင်မြစ်ကြောင်တခြားနဲ့လူနေမြို့ရွာတွေအနီးပတ်ဝန်းကျင်မှာအစုလိုက်စုဖွဲ့တဲ့ပုံစံနဲ့ပြန့်ကျဲရှိနေကြတာဟာပြည်သူတွေအတွက်ရောမဟာမိတ်တပ်ဖွဲ့ဝင်တွေအတွက်ပါအန္တရာယ်များတယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါအပြင်စစ်ကောင်စီလက်အောက်ခံပြည်သူစစ်တချို့ရဲတပ်ဖွဲ့ဝင်အွန်လိုင်းလောင်းကစားနဲ့လိန်လယ်မှုလုပ်သူတွေစစ်ကောင်စီတပ်တွေအကာအကွယ်ပေးထားတဲ့မွေးရစီရောင်းဝယ်သူတွေဟာလည်းစစ်ကောင်စီတပ်တွေနဲ့အတူထွက်ပြေးတိမ်းရှောင်နေကြတယ်လို့ဆိုပါတယ်။အဲ့ဒီအဖွဲ့အစည်းတွေထွက်ပြေးခိုးအောင်နေတဲ့နေရာတွေမှာလိုက်လံဖမ်းဆီးတာနေမြေရှင်းလင်းတာတွေဆက်လုပ်သွားမယ်လို့ညီနောင်မဟာမိတ်သုံးဖွဲ့ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။လက်ရှိမြေပြင်သတင်းတွေအရညီနောင်မဟာမိတ်သုံးဖွဲ့ဟာလောက်ကိုင်းမြို့ကိုသိမ်းပိုက်နိုင်ဖို့အတွက်နောက်ဆုံးကြံနေတဲ့စစ်ကောင်စီရဲ့တိတကုတ်ကဲရစ်စစ်ဌာနချုပ်ဒါကစကိုသိမ်းပိုက်နိုင်ခဲ့တယ်လို့ဟိုပန်မြို့ကိုလည်းဆက်လက်ထိုးစစ်ဆင်နေတယ်လို့သိရပါတယ်။လောက်ကိုင်းတကစထဲကြံနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေက MNDAA တက်တွေစီမှာလက်နက်ချလိုက်တာလို့ဆိုပါတယ် MNDAA အပါအဝင်ညီနောင်မဟာမိတ်၃ဖွဲ့ကတော့အဲ့ဒီအခြေအနေနဲ့ပတ်သက်ပြီးအတည်ပြုထုတ်ပြန်ထားတာမရှိသေးပါဘူးဒုတိယသတင်းတပုတ်အနေနဲ့စစ်တွေမှာ၄ရက်အတွင်းဒေသခံတရားဝန်ကျင်ဖမ်းဆီးခံရတဲ့ဆိုတဲ့သတင်းကိုပြပြပေးပါမယ်ရခိုင်ပြည်နယ်မြို့တော်စစ်တွေမှာအမျိုးသမီးတွေအပါအဝင်ဈေးသည်ကုန်ထမ်းသမားစတဲ့အခြေခံလက်လုံလက်စားတွေနဲ့ဒေသခံတွေကိုစစ်ကောင်စီတပ်ကဇက်တိုက်ဖမ်းဆီးနေပြီး၄ရက်အတွင်းတရားဝန်ကျင်အထိရှိတယ်လို့ဖမ်းဆီးခံရသူတွေရဲ့မိသားစုနဲ့ဒေသခံတွေကပြောကြပါရယ်စစ်ကောင်စီလက်အောက်ခံစစ်သားတွေနဲ့ရဲတပ်ဖွဲ့ဝင်တွေကစစ်တွေမြို့တွင်လှည့်လည်ဖမ်းဆီးနေတာဖြစ်ပြီးဇန်နဝါရီ၁ရက်နေ့ကနေမနေ့က၄ရက်နေ့အထိ၄ရက်အတွင်းစစ်တွေမြို့ပေါ်ရွှေပြားကယ်ဆယ်ရေးရပ်ကွက်တွေကလူ၁၀၀လောက်ကိုဖမ်းဆီးခဲ့တာလို့ဆိုပါရယ်စစ်ကောင်စီတပ်သားတွေဟာမနေ့ကဇန်နဝါရီ၄ရက်မနက်အစောပိုင်းမှာစစ်တွေမြို့ရွှေပြားစိတ်ကန်းကိုရောက်လာပြီးဈေးရောက်နေတဲ့ဈေးသည်တွေစိတ်ကန်းမှာကုန်တင်ကုန်ချလုပ်နေတဲ့အလုပ်သမားတွေဆက်လေသမားတွေစုစုပေါင်း60ဝန်းကျင်ကိုဖမ်းဆီးခဲ့တာလို့မျက်မြင်ဒေသခံတွေကပြောကြပါတယ်။ဒါအပြင်မနေ့ကမနက်ပိုင်းမှာပဲစစ်တွေမြို့ကယ်ဆယ်ရေးရပ်ကွက်ဘက်ကနေမြို့တွင်းအဝင်ဆက်ရိုးကြတရားအနီးလမ်းဆောင်ကနေလေလန်းတော်လန်းလာအလုတ်သမားတချို့ကိုဖမ်းဆီးခဲ့တယ်လို့ဒေသခံတွေကပြောကြပါဗျ။အဲ့ဒီအရက်သားတွေကိုဘာကြောင့်ဖမ်းဆီးရဲဆိုတဲ့အကြောင်းပြချက်နဲ့ဗမာချုပ်နှောင်ထားတယ်ဆိုတာတွေကိုမသိကြရသေးဘူးလို့မိသားစုနဲ့နှီးဆက်သူတွေကပြောကြပါဗျ။စစ်ကောင်စီတပ်ဟာပြီးခဲ့တဲ့ဇန်နဝါရီလ၁ရက်နေ့ကလေစစ်တွေမြို့ကယ်ဆယ်ရေးရပ်ကွက်မှာရှိတဲ့လူနေအိမ်တွေထဲဝင်ရောက်ပြီးအမျိုးသမီးကလေးငယ်တွေအပါအဝင်လူ30ကျော်ကိုဖမ်းဆီးသွားခဲ့တယ်လို့လည်းဆိုကြပါဗျ။အဲ့ဒီလိုစစ်တွေမြို့တွင်ဖမ်းဆီးမှုတွေလုပ်နေတဲ့အထက်စစ်ကောင်စီလက်အောက်ခံစစ်တပ်နဲ့ရဲတို့အပြင်
ထောစောမြရာဇာလင်းဦးဆောင်တဲ့ရခိုင်ပြည်လူမျိုးရေးပါတီ ALB အဖွဲ့ဝင်တွေလည်းပါဝင်တာတွေ့ရတယ်လို့စစ်တွေမြို့ကန်တွေကပြောပါတယ်။ဆက်လက်ပြီးပြောပြချင်တဲ့အကြောင်းကတော့ဒစိမာတိုက်ပွဲမရှိဘဲပုံကျဲချလို့ခလီတအူအပါအဝင်၅ဦးသေဆုံးနေဆိုတဲ့အကြောင်းပါ။သခိုင်းတိုင်းဒစိမျိုးအနောက်ချမ်းမှာရှိတဲ့စိန်နန်းကျေးရွာကိုမနေ့ညနေ၃နာရီလောက်မှာစစ်တပ်ကတိုက်ပွဲမရှိဘဲ Jet Fighter လေးရင်နဲ့ပေါင်900ဘုံနှလုံးကျဲချခဲ့တာကြောင့်ခလင်းငယ်တအူအပါအဝင်ဒေသခံ၅ဦးသေဆုံးပြီးဒဏ်ရာရသူတွေလည်းရှိတယ်လို့လုံခြုံရေးအယအမြင်မဖော်လို့တဲ့ဒေသခံတအူကပြောပါတယ်ပုံကျဲတိုက်ခိုက်ခံရမှုကြောင့်တည်ဆုံးသွားတဲ့သူတွေဟာအသက်5နှစ်အရွယ်မောင်ထက်မြက်အောင်အသက်20ကျော်အရွယ်မဆင်နွယ်ထွန်းနဲ့မနိုင်နိုင်ထွန်းအသက်50ကျော်အရွယ်ဒေါ်မိဖွေးနဲ့အသက်48နှစ်အရွယ်မမိုးအေးတို့ဖြစ်ပြီးတော့5ဦးလုံးနေရာမှာတင်တည်ဆုံးခဲ့တာလို့သိရပါတယ်ဒါအပြင်ကြေးရအတွင်းမှာရှိတဲ့အသက်10နှစ်အောက်ကလေးငယ်2ဦးအပါအဝင်ဒေသခံ6ဦးဟာလည်းဘုံစားထိမှန်ထိခိုက်ဒဏ်ရာရရှိခဲ့ကြပြီးတော့အသက်အန္တရာယ်ဆိုးရင်ရသူတချို့ပါဝင်တယ်လို့အထက်ပါဒေသခံကဆက်ပြောပါရယ်ဘုံကျဲတိုက်ခိုက်မှုကြောင့်ဒေသအတွင်းမှာရှိတဲ့နေအိမ်5လုံးဖုံးကြီးကြောင်းနဲ့စားသင်ဆောင်2ဆောင်လည်းမိလောင်ပျက်စီးသွားတယ်လို့သိရပါရယ်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့နမ်းမွေဆန်နဲ့တင်စာဝင့်ကျော်တို့ပြန်မလို့သေးဘူးဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်မနေ့ကကြားရောက်တဲ့86နှစ်မြောက်လွတ်လပ်ရေးနေ့အထိမ်းအမှတ်အနေနဲ့စစ်ကောင်စီကအကျဉ်းသားတွေကိုလူငင်းထမ်းတာခွင့်ပေးခဲ့ရမှာတရုတ်ဆောင်မော်ဒယ်တွေဖြစ်တဲ့နမ်မွေဆန်နဲ့တင်ဆောင်ဝင်းကျော်တို့လေပြန်လွတ်လာတယ်လို့ဖော်ပြကြတာတွေရှိပေမဲ့မိသားစုတွေဘက်ကတော့ဒီကနေ့အထိပြန်မလွတ်သေးကြောင်း DNA ကိုပြောပါရယ်ဒီကနေ့မနက်အထိထောင်ဝီစာသွားတွေ့ရမှာနမ်မွေဆန်ကိုရောတင်ဆောင်ဝင်းကျော်ကိုပါထောင်ထဲမှာတွေ့ခဲ့ရပြီးပြန်မလွတ်သေးဘူးဆိုတာအတည်ပြုနိုင်တယ်လို့နမ်မွေဆန်ရဲ့မိခင်ဖြစ်သူကDNA ကိုပြောပါရယ်လိန်အသားပေးကိုဟန်ပြမော်ဒယ်တွေအဖြစ်လူသိများတဲ့အဲ့ဒီအမျိုးသမီးနှစ်ဦးကိုစစ်ကောင်စီက2022ခုနှစ်စက်တင်ဘာလနဲ့ဒီဇင်ဘာလတွေအတွင်းဖမ်းဆီးခဲ့တာပါအခကျင်းဝင်ရယူပြီးအင်တာနက်အွန်လိုင်းစာမျက်နှာပေါ်မှာလိန်အသားပေးပုံတွေတင်တာဟာမြမယဉ်ကျေးမှုကိုထိခိုက်တယ်ဆိုတဲ့စွပ်စွဲချက်နဲ့စစ်ကောင်စီကသူတို့နှစ်ဦးကိုဖမ်းဆီးခဲ့တာဖြစ်ပါတယ်အဲ့ဒီနောက် electronic ဆက်သွယ်ဆံရွက်ရည်ဥပဒေနဲ့နှစ်ဦးလုံးကိုဆွဲဆိုကနမ်းမွေဆန်ကိုထောင်ဒဏ်6နှစ်တင်စာဝင့်ကျော်ကိုတော့ထောင်ဒဏ်5နှစ်ချမှတ်ထားပါတယ်86နှစ်မြောက်လွတ်လပ်ရေးနေ့အထိမ်းအမှတ်အနေနဲ့စစ်ကောင်စီဟာမနေ့ကနိုင်ငံတဝန်းအကျဉ်းထောင်တွေထဲကအကျဉ်းသား9600ကျော်ကိုပြန်လွှတ်ပေးခဲ့တာဖြစ်ပြီးအဲ့ဒီအထိမ်းမှာမန္တလေးမြို့တော်ဝန်ဟောင်းဒေါက်တာရဲလွင် ARD တိုင်းလူမှုရေးဝန်ကြီးဒေါက်တာလှက်မြတ်သွေးတို့အပါအဝင်နိုင်ငံရေးအကျဉ်းသားအ ਨੇ အကျဉ်းသားပါဝင်တယ်လို့စောက်ကြည့်သူတွေကပြောထားပါဗျ။ဆက်လက်ပြီးတော့ရာသီချင်းလှုပ်သားခေါ်ယူရေးစစ်ကောင်စီနဲ့ MOU မထိုးဖို့တောင်ကိုရီးယားဌာနဆိုင်ရာတွေကိုညွှန်ကြားတယ်ဆိုတဲ့အကြောင်းကိုပြောပြပေးပါမယ်။တောင်ကိုရီးယားနိုင်ငံကရာသီချင်းလုပ်ငန်းခွင်တွေအတွက်မြန်မာနိုင်ငံကနေလှုပ်သားခေါ်ယူရေးစစ်ကောင်စီနဲ့သဘောတူစာချုပ် MOU လက်မှတ်ထိုးတာမလုပ်ကြဘို့အဲ့ဒီနိုင်ငံကပြည်내အစိုးရတွေကဌာနဆိုင်ရာတွေကိုညွှန်ကြားထားတယ်လို့သိရပါဗျ။အလုတ်သမားခေါ်ယူဖို့အတွက်စက်ကောင်စီနဲ့သဘောတူညီမှုစာချုပ်လက်မှတ်ရေးထိုးလိုက်ရင်အာဏာသိမ်းစက်ကောင်စီကိုအစိုးရအဖြစ်အသိအမှတ်ပြုရန်လျှောက်သွားမယ်လို့ညွှန်ကြားချက်မှာဖော်ပြထားကြောင်းကိုရီးယားနိုင်ငံရောက်မြန်မာအရေးလှုပ်ရှားသူတွေကပြောပါတယ်။ဒေါ်လာဝင်ငွေရလန်းတစ်ခုအနေနဲ့ဒီဘလှုပ်သားစည်းကွက်တိုးချဲ့လိုနေတဲ့စက်ကောင်စီဟာရာသီချိန်လှုပ်သားလိုအပ်နေတဲ့တောင်ကိုရီးယားနိုင်ငံကခရိုင်မြို့တွေတာဝန်ရှိသူတွေနဲ့ဆွေးနွေးမှုတွေလုပ်ကာရာသီချိန်လှုပ်သားစေလို့ရင်းနဲ့ပတ်သက်ပြီးတော့MOU ရေးထိုးနိုင်ဖို့ပြင်ဆင်နေတဲ့နောက်အခုလိုညွှန်ကြားချက်တွေထွက်ပေါ်လာတာပါ။တောင်ကိုရီးယားနိုင်ငံကိုရာသီချင်းလှုပ်သားတွေစေလွှတ်ရင်းနဲ့ပတ်သက်လို့အရင်ကမြန်မာနိုင်ငံဘက်ကခွင့်မပြုခဲ့တာဖြစ်ပြီးစကောင်စီကအလုတ်သမားဝင်းကြီးအသစ်ပြောင်းလဲခန့်အပ်ပြီးတဲ့နောက်အဲ့ဒီကိစ္စကိုပြန်စီစဉ်လာတာလို့ဆိုပါရစေ။ကိုရီးယားနိုင်ငံသားရဲ့ဝင်းကြီးဌာနအနေနဲ့မြန်မာစစ်အစိုးရရဲ့အလုတ်သမားဝင်းကြီးဌာနကပါဝင်ပတ်သက်တဲ့နားလည်မှုစာချုပ်လွှာ MOU ရေးထိုးမယ်ဆိုရင်စက္ကောင်စီကိုအစိုးရအဖြစ်သွယ်ဝိုက်ပြီးတော့အသိအမှတ်ပြုတဲ့သဘောတက်ရောက်နိုင်တာကြောင့်အထူးသတိထားရမယ်ဆိုတဲ့အမြင်ရှိတယ်လို့လည်းကိုရီးယားနိုင်ငံတွင်ညွှန်ကြားစာမှာဖော်ပြထားပါတယ်။အဲဒါကြောင့်ငါးလုပ်ငန်းအရင်အမြင့်ဦးစီးဌာနနဲ့မြို့ခရိုင်အသီးသီးအနေနဲ့အဲ့ဒီအချက်ကိုသတိပြုဖို့နဲ့မြန်မာစစ်အစိုးရနဲ့နားလည်မှုစာချုပ်လွှာ MOU ရေးထိုးခြင်းကိုရှောင်ကြဉ်ဖို့မြစ်တာရက်ခန့်နဲ့ဆိုပြီးဖော်ပြထားပါတယ်။တောင်ကိုရီးယားနိုင်ငံမှာစိုက်ပျိုးရေးနဲ့မွေးမြူရေးလုပ်ငန်းတွေအတွက်ကာလတူစာချုပ်နဲ့ပြည်ပလုပ်သားတွေကိုခေါ်ယူလိမ့်ရှိပြီးအရင်ကအဲ့ဒီလုပ်ငန်းတွေအတွက်မြန်မာလုပ်သားတွေကိုခေါ်ယူတာမျိုးမရှိပါဘူး။အာဏာသိမ်းပြီးတဲ့နောက်အ
အဲ့ဒီလုပ်ငန်းခွင့်အတွက်မြန်မာလုံသားခေါ်ယူဖို့ကျန်းခံရေးပါတီနဲ့မြန်မာကိုရီးယားချစ်ကြီးရဲ့အသင်းတို့ကြောင့်ဆွေးနွေးကြရကနေမြန်မာကနေရာတီချင်းလုံသားတွေခေါ်တော့မယ်ဆိုပြီးသတင်းတွေကြေပြန့်လာတာပါ အခုဆက်လက်ပြီးတော့နိုင်ငံတကာသတင်းတွေကိုစိမ့်ကတင်ဆက်ပေးပါမယ်ရှင် American နိုင်ငံ Iowa ပြည်နယ်ကစတင်ကြောင်းတစ်ခုမှာပြစ်ခတ်မှုဖြစ်ပွားပြီးကျောင်းသားတအုပ်နဲ့တနတ်သမားတို့တည်ဆုံးခဲ့ကြောင်းသိရပါတယ်ခရစ်မတ်ကျောင်းပတ်ရက်တွေအပြီးဇန်နဝါရီ၄ရက်ကျောင်းတွင်ပြန်ဖွင့်တဲ့နေ့မှာအရင်ပြစ်ခတ်မှုဖြစ်ပွားခဲ့တာပါတနတ်တန်ရရခဲ့သူစုစုပေါင်း၆ဦးရှိပြီးတအုပ်တည်ဆုံးခဲ့ကြောင်းတနတ်သမားကကုကုကိုအဆုံးစီရင်သွားခဲ့ကြောင်းရဲတွေကပြောပါတယ်အခင်းဖြစ်ပြီးစ
ชาตุยเกเรลุติยาบาเรตันนัตมาเนปิกะขันยาตุชาอูอาชาวดันจาวตุงายังเนตินจายวุนันตอูรูปชิบีจาวดาตอูติสงเกราบาตันนัตมาฮาเอริจาวเยอัตตะสักคนันเนเอจวยจาวดาตอูพิเดไทยแลนด์เบตลาลุเชริกาเปียวบาเรตุฮากาลิบาปิสตุอติตะละเนปิกะมุจุนลุงเกราลุเชริกาทุบยามาเร ปัจจุบันก็เจ้าเนี่ยมาคุ้มลงมือพิคหมู่จงลงยาเรื่องเจ้าหญิงกูรอที่ที่จะจำมติยาดีบ้างอ่ะคิมพี่ยาเจ้าเวเนมาตีชาพุ่นทาร์เรนอกจากเลเรนเจ้าจะคุ้มเลยสิบีเจ้าหน้าเจ้าสลงมาจีบอชิบยามูรีซีซิมปีเกียบาร์เรนเปอร์มิวลีฮาลูอีตตั้งเอาตานิทานบีจีเนมิวโรทำวันนั้นเนี่ยไม่ลีเซลล์กว่ามาติชิบาร์เรนเอ็มพิโรก็คุ้มพิเศษเนี่ยปัจจุบันไอโอวาจีเนี่ยสูญอพยพเนี่ย สัตว์สุนิเกเรลุจินยาทาบาร์เรอเมริกามาสัตย์จังดิมพิคหมูรีจิงอาเลปปาวเคบูบีอจูซันอันนี้เนตันนักการสังคุนสัยาซีมีเนจัมมาผู้ต้องสู้มูรีชิเกบิเมอัตทามยาอามิมูเนปานิเซพิบาร์เรนั้นส่งดอกเมลุจินยาทาร์เรทีมแม่บีมาจีดูดิอามากราฮาที่เชมิบวะนาวส่งเอเจตั้งแต่เลเลมูอคันนากู มิวโรกูเป็นฮิกิมาจิมบาเกบาร์เรอัตตาชิสะตรงนี้จะเป็นมาจีฮะเชื่อว่าสิ่งเหล่านี้มีผิวชาวกังสวยเลยช่วยเอาอย่าทารุ่งปมมาไล่ไปกูเป็นฮิกิมิวกันวิโกจันวายเลียมาโนสันนิเกราจุยาบาร์เรถึงแม้จงเวมีตาสุเยตั้งแม้ชัดจุยจ้าเอริช่วยเอาอย่าทารุ่งกูนิติกูอาการน้ำยูมาเบอตรงบิวลิชิบาร์เรเป็นมาจิกาตุเยนั้นสันต์งาสันนันนิจินจินพิเม สนวายสเลียมาทีน่าอาจจะอยากกูตารอเอเชียมินดาฟรีดริสโกเลือกยังปีโรเมลุจินยาทาบาร์เรนัทเอาหน้าเสดตรงกุนีเย่นาวส่งนี่มาบีมาจิกาเอริส่งเพื่อจะกูจะยังเว้นทบยังเกล้าพิบีถึงแม้ปีดูรีดามักกาเบแต่ชาวอุยอบาจงเว้นมิดาสุรีอัจจบะอันอ้อนเสียพิเควาร์เรถึงแม้มารอบีมาจิโกนายไงยังมิกินจิลุตั้งแม้ขันยูทาร์เรปีดูรีอันยาอัจจะชินีบี อคุสมเชจะอปอนำยอดตัดพินิจาบาร์เรถึงแม้หาซีมีแคมเปญสนิทจินตรงนี้นายงานจะคูบพิบีจ้องเวมีดาสุริฮะนายงานยี่อ้อจะไม่ชิดลูปัจจุบันนายงานยี่เนี่ยมาสัตว์สับผู้อาชีพงานอุบลียะจำเนี่ยทาบาร์เรที่อันนี้เซเว่นพีเอ็มพอกเกอร์ซีซิงูอัปเปอร์เซนต์นี่ลานิมาเต้าจานิที ยังคนไหนได้มาติดสับปีตัวมาพิบาร์เรที่ซีซิงูอังคาสปอร์ตไฟโนมาหน้าเซนไนด์ลูที่อันนี้ยูจูชเนมาเลมุยเอาหน้าเซนไนมาเร่